ဒီနေ့ကကျွန်တော်တို့ဒီ photo shooting ပေါ့နော်ကျွန်တော်ရွယ်တူပေါ့ပြောက်ကောင်းရှော့ရေပေါ့နော်ဒီရွယ်တူပေါ့ပြောက်ကောင်းရှော့ရေဒီ commercial ကြညာလေးပါကျွန်တော်အခုတလောကတုံးပြတာဒီရွယ်တူတုံးပြတယ်ကျွန်တော်ဟိုတလောတည်းကဒီအမားတွေကလက်ဆောင်ပေးတယ်လက်ဆောင်ပေးတော့ကျွန်တော်တုံးပြတယ်ကျွန်တော်ခီးသွားတော့လဲယူပြီးတော့တုံးပြတယ်အထိကကျွန်တော်တို့ကအဲ shooting မှာ spray တွေရန်တုံးပါ spray ရန်တုံးပါတော့အဲဒီစပင်းပြက်စီးတယ်ပေါ့နော်စပင်းကျွတ်တယ်ပြီးတော့ပေါက်ထတယ်ဒီ UR02 ဒီကောင်းချော်ရကြတော့ကျွန်တော်တို့အဆင်ပြေတယ်ယောက်ျားလေးနေတဲ့အဆင်ပြေတယ်ပြီးတော့ဒီအထက်ကတော့ပေါက်ပြောက်တယ်ဟို collagen ပါတဲ့အတွက်တချို့ဟာတွေဆိုလို့ရှိရင်ကျွန်တော်တုံးပြီးွားလို့ရှိရင်စပင်းကျန်းတာတွေပါတယ်ဖြစ်တတ်တယ်ဒါပေမဲ့ဒီဟာချက် collagen ပါတဲ့အတွက်ကျွန်တော်တို့တုံးပြီးွားတဲ့အချိန်မှာလည်းစပင်းသားလည်းကောင်းပါတယ်ပေါက်လည်းပြောက်တယ်ပေါ့နော်အဲဒါကြောင့်ဟိုတလောတော့ဒီ UR02 တုံးဖြစ်တယ်ဗျအဓိကကျွန်တော်ခုနပြောလို့ပေါ့နော်ဟိုဒီကျွန်တော်တို့ကရိုက်ကူးရမှာ spray တောက်လျှောက်သုံးပါ gel တောက်လျှောက်သုံးပါတို့အဲဒီသပင်းအရန်ကျွတ်တယ်ပြီးတော့ပေါက်ထားတယ်အဲ့ဒါတော့အမြဲဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ UR02 ကောင်းလျှောက်ရကြတော့ဟိုခုနပြောလို့ပဲ collagen ပါတယ် collagen ပါတဲ့တို့ကကျွန်တော်တို့သုံးပြီးွားတဲ့အချိန်မှာလည်းဟိုသပင်းကျန်းတာတွေပါတယ်လည်းမဖြစ်ဘူးအဓိကတော့ဟိုသပင်းသားလည်းကောင်းသွားတယ်ပေါက်ပြောက်တာလည်းအဲပေါက်ဖြစ်တာလည်းတက်တာပါတယ်ပေါက်လည်းပြောက်သွားတယ်ပေါ့နော်အဲ့တော့ဒီ UR02 သုံးဖြစ်တာပေါ့နော်အဓိကတော့ကျွန်တော်တို့ဒီခီးသွားရင်ကျတော့ luggage တွေပိုင်းမှာကျတော့ဒီဘူးတွေပိုင်းဆိုတအားနေရာယူတယ်ဘူးတွေပိုင်းတအားနေရာယူတော့အဆင်မပြေဘူးပေါ့နော်ဒီလိုအထုပ်လေးတွေကျတော့ကျွန်တော်ခီးသွားပါသွားလဲအဆင်ပြေတယ်တဲဝါလို့လည်းရတဲ့အတွက်အရင်အဆင်ပြေတယ်ဟိုတုံးကလည်းလွယ်ကူတာပေါ့နော်တဲရပြောရတာလည်းအဆင်ပြေတယ်ဟာအတောင်းကြီးကတော့ခုနပြောသလိုပဲဟိုယောက်ျားလေးတွေအတွက်လည်းအဆင်ပြေတယ်နော်အဓိကဒီသပင်ပေါက်ထားတယ်ကျွန်တော်အားစပင်ကျွတ်တယ်စပင်ကျွတ်တာကြီးကိုဟိုအခုနောက်ပိုင်းတော်တော်ကြုံသွားတယ်ကြုံသွားတဲ့သူကဟိုဒါနဲ့ကျတော့ဟိုဘယ်လိုပြောရမလဲစပင်ကျွတ်တာလည်းနည်းနည်းတက်တာသွားတယ်ပေါက်လည်းပျောက်တာဖြစ်တဲ့သူကအဲဒါကြောင့်မို့လို့အငြေသုံးဖြစ်တာပေါ့နော်ဟိုတလောတွေကဒီကအမားတွေကကျွန်တော်လက်ဆောင်ပေးတယ်အထုပ်လေးလက်ဆောင်ပေးတော့အိုင်ဒီယာစပြီးသုံးဖြစ်တာပေါ့နော်နော်နှစ်လဝင်ကျင်တော့တော့ရှိပြီအဲပြီးတော့ခီးသွားတဲ့အချိန်နဲ့တရားပြရတော့အဆင်ပြေတော့သုံးဖြစ်တာပေါ့အဲခေါင်းချော်ကြီးသုံးပြီးတော့စပင်ထွေးလိုက်ကျွတ်တာတော့မကြုံဘူးသေးပေါ့နော်ကျွန်တော်တို့ကျတော့ဒီရိုက်ကူးရေးမှာဟို spray သုံးတာများတာခြေသုံးတာများတဲ့အတွက်ကြောင့်ပဲသပင်ကျွတ်တာများတယ်အဲအခုဒီဟာသုံးကြည့်တဲ့အချိန်မှာတော့အဆင်ပြေတယ်သုံးရတာလည်းအဆင်ပြေတယ်ပြီးတော့အဲကျွန်တော်ပေါက်လည်းထားတယ်ကျွန်တော်ကျတော့ spray တွေအမြဲသုံးရတယ်တခါကျရင်ဟို2ရက်3ရက်လောက်မှခေါင်းလျှော်ဖြစ်တာအမြဲတမ်းလည်းမလျှော်ရတော့အဲ့လိုပေါက်ထားတဲ့ဘက်လည်းဖြစ်တယ်အဲ့တော့ဟိုဒီရွေးတို့နဲ့ကျတော့အဆင်ပြေတယ်ပေါက်လည်းတက်တာတယ်သပင်ကျွတ်လည်းတက်တာသွားတယ်အထူးကတော့ဟိုဘယ်လိုပြောမလဲဟိုတခြားយ៉ាងတော့စူးကြည့်ခြင်းပါတယ်ဒါပေမဲ့ဟိုသပင်းအရန်ပျက်စီးမှလည်းကြောက်တယ်ပြီးတော့ကျွန်တော်ကြတော့လေဟို series တွေပါတွေဝင်ရရင်ကြတော့ဒီသပင်းအနက်ရောင်နဲ့ပို့အဆင်ပြေတယ်ဗျတခြားအရောင်နဲ့ကြတော့ character ရွေးတာတွေပါတွေရှိတော့လေသပင်းအနက်ရောင်ပဲအားကြောင့်ထားဖြစ်တာအခဲရောင်ရမ်းဆိုးကျင်တယ်အဲ့လိုမျိုးဒါသပင်းပျက်စီးမှလည်းတအားကြောက်တယ်အဲ့လိုမျိုးသူချွတ် series ပါတွေတုံးရတယ်ထင်တယ်အဲ့ကြောင့်မလုပ်ဖြစ်သေးဘူးပြီးတော့ဟိုရိုက်ကူးရေးတွေပါတွေကြတော့လေအဆင်မပြေမှဆိုးတယ်အဲ့ဒါကြောင့်ပေါ့နော်အဲ့ဒါဘာသဘောလဲတော့မသိကျွန်တော်ယောက်ျားလေးတော်များများအဲ့လိုသပင်းညှက်ပြီးွားလို့ရှိရင်ချက်ချင်းပုံမကြောက်အဲ့ကျွန်တော်လည်းမဟုတ်ကျွန်တော်တကယ်ချင်းအများကြီးလေအဲ့တိုင်မှာမင်းကလေးကြတော့သပင်အရှိဖြစ်လို့လားမသိဘူးသပင်ရှိကြတော့ဟိုညက်ပြီးသွားရင်ပုံတခါတည်းကြတယ်ကျွန်တော်တို့ကြတော့ညက်လိုက်လို့ရှိရင်တရက်နှစ်ရက်လောက်နေမှာကုလိုချင်တဲ့ပုံကိုရတာပေါ့နော်အချက်ချင်းတော့ဟိုစိတ်ထဲမှာအဲ့လိုဟာတမျိုးကြီးဖြစ်နေတယ်ပေါ့နော်အဲ့လိုပုံမကြတာလားအရင်တူသွားတာလားအဲ့လိုမျိုးတော့ဖြစ်တယ်ဒါပေမဲ့တရက်နှစ်ရက်လောက်နေလို့ရှိရင်အဲ့ပုံကုလိုချင်တဲ့ပုံပုံစံဖြစ်သွားတယ်ပေါ့နော်အဲ့ဒါယောက်ျားလေးတော်များများပြောတာကြားဘူးလေကျွန်တော်တကယ်ချင်းနေလေပြောကြတာအဲ့လိုညညပြီးခြင်းဆိုလို့ရှိရင်အာဘလူကြီးဖြစ်သွားလဲမသိဘူးပေါ့နော်အဲ့လိုမျိုးတူများတူသွားပြီလားပါလားအမှတရက်နှစ်ရက်သုံးရက်လောက်နေရင်ကျတော့ကုလူချင်းတဲ့ပုံစံပုံကျသွားတယ်ပေါ့နော်လူရည်လေးရောက်ပြီးရန်လဲပူတယ်အဲ့အဲ့သပင်းတော်တော်ပူတာတော်တော်ပူပြီးတော့အဲ့ခေါင်းရှုပ်ရရင်အဲ့ဒရိုင်ယာကြီးပြန်မှုတ်ရတာအကြာကြီးကိုစိတ်မရှိတာဒီမှာအရင်ဆိုကျွန်တော်တို့တူရပါကအဲ့လိုဒရိုင်ယာမှုတ်လိုက်ရင်ခဏသမီးအရှင်နဲ့ကြာတအားကြီးအကြာကြီးမဟုတ်ဘူးစိတ်မရှိဘူးပြီးတော့အရင်လေရာသီဥတုကလည်းတအားပူလာနေညှက်လိုက်မကွာဆိုပြီးတော့ညှက်ဖြစ်လိုက်တာပေါ့ဘာလို့ညှက်လိုက်တာလဲပေါ့အဲ့လိုမျိုးတော့လာမေးကြရတာအဲကျွန်တော်မညှက်ချင်ပါဘူးညှက်ပြီးတော့မှကျွန်တော်လည်းဝမ်းတော့နေတယ်နှစ်မျိုးတော့နှစ်မျိုးတော့ပေါ့ဒါမှလည်းမတက်နိုင်ဘူးညှက်ပြီးသွားပြီပဲဆိုပြီးတော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုပုံစံမျိုးလေးပြန်ဝက်ကတော့ဝမ်းတာတယ်ကျွန်တော်ဒီမောင်ဖုန်း character နဲ့ဝေးနေတာကြာပြီလေကျွန်တော်နှစ်နဲ့သုံးနှစ်လောက်ရှိပြီအခုဒီလိုပုံစံလေးပြန်ဝက်ကတော့အရင်ကရကူရအချိန်လေးတတိယရဲပြီးတော့ဒီမမုန်းနဲ့လည်းပြန်ဆုံသွားတော့ဟိုပျော်သွားပါတယ်အရင်ကမူလေးပြန်ရတယ်အဲဟုတ်တယ်အမအမတွေတခြားပြန်စီစဉ်ပေးတယ်မဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်မိန်းလေးပဲဖြစ်ဖြစ်ပေါ့နော်သပင်ကအရင်ရေးကြည့်ရပြကျွန်တော်သပင်ကကျတော့ဟိုကိုနဲ့ဟိုတင့်တော်မဲ့ဟို brand ပေါ့နော်အဲ့အမျိုးအစားကိုရွေးရတာလည်းခက်တယ်အဲကျွန်တော်ကိုယ်တိုင်လည်းအရှိကဟိုအရှိမှကြုံဘူးတယ်ပေါ့နော်ဒါပါဖြစ်ဖြစ်အခု UR နဲ့တွေ့တဲ့အချိန်မှာသပင်ဒီသပင်ပိုင်းနဲ့ပတ်သက်ပြီးတော့တအားအဆင်ပြေသွားတယ်ကျွန်တော်တို့ကျတော့ဟိုသပင်ကျွတ်တာတွေပေါက်ထတာတွေဖြစ်တဲ့အတွက်အခုနောက်ပိုင်းကျတော့
ဒီ UL02 ပေါ့နော် UL02 နဲ့တွေ့တဲ့အချိန်မှာအဆင်ပြေတယ်အဲ့တော့ဟိုကျွန်တော်တို့အနေနဲ့လည်းခုသုံးနာအဆင်ပြေတဲ့ဟာကိုပြည်သက်တွေလမ်းညွှန်ပေးရတာပဲလေအဲ့တော့ဘာဖြစ်ဖြစ်ဒီသဘင်နဲ့ပေါက်ထတာသဘင်ချွတ်တာဖြစ်တတ်တဲ့ပြည်သက်တွေအဲကျွန်တော်လမ်းညွှန်ပေးခြင်းနဲ့ကျွန်တော်တို့ဒီ UL02 ကထုတ်တဲ့02ပေါ့နော်အဲ့ဒါလေးကိုဆန်းသုံးကြည့်ပါအဆင်ပြေမယ်ထင်ပါတယ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်